မင်္ဂလာပါ2015ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်တဲ့68နှစ်မြောက်လွတ်လပ်ရေးနေ့နိုင်ငံတော်အလံတင်ရှင်းနဲ့နိုင်ငံတော်အလံအားအလေးပြုရှင်အခမ်းအနားကိုနက်နက်4နာရီ20မိနစ်အချိန်ကတာရှလေးမြို့နယ်ဘရင်တော်ရင်ပြင်မှာကျင်းပပြုလုပ်ပြီးတော့နက်နက်6နာရီခွဲအချိန်မှာပြည်သူလူထုပါဝင်တဲ့စူပေါင်းအဖွဲ့ကနေပြီးတော့အလေးပြုရှင်အခမ်းအနားကိုဆက်လက်ကျင်းပပြုလုပ်ခဲ့ကြတာဖြစ်ပါတယ်နနေ 6:30 မိနစ်အချိန်မှာကျင်းပပြုလုပ်တဲ့အခမ်းအနားမှာတရှိလေးခရိုင်အုပ်ချုပ်ရေးမှူးဦးတင်ဝင်းရွှေဦးဆောင်တဲ့ခရိုင်အဆင့်ဌာနဆိုင်ရာများတရှိလေးမြို့နယ်အုပ်ချုပ်ရေးမှူးဦးထွန်းထွန်းဦးဆောင်တဲ့မြို့နယ်အဆင့်ဌာနဆိုင်ရာများပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်တင်မေထွန်းပါဝင်တဲ့နိုင်ငံရေးပါတီများအထောက်အကူပြုအဖွဲ့အစည်းများလူမှုရေးအတင်းအဖွဲ့များတိုင်းရင်းသားအဖွဲ့အစည်းများနဲ့ရက်ကွက်ကြေးရာအုပ်ချုပ်ရေးမှူးများဦးဆောင်တဲ့လှုပ်ရှားပြည်သူများစုပေါင်းရေးတက်ရောက်ပြီးတော့အလေးပြုခဲ့ကြတာကိုတွေ့မြင်ရပါတယ်လေပြူရှင်အစီအစဉ်ပြီးတဲ့နောက်မှာတော့ပြည်ထောင်စုတမရမြန်မာနိုင်ငံတော်တမရအခမဟာတရီစီတူအခမဟာတရီတူရမဦးတင်းစိန်ထံမှနေပြီးတော့ယနေ့2015ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်တဲ့လွတ်လပ်ရေးနေ့အခမ်းအနားတဝန်လာကိုတရှိလက်ခံအုပ်ချုပ်ရေးမှူးဦးတင်ဝင်းရွှေကဆက်လက်ဖတ်ကြားပါတယ်ဒီလိုမော်ရမအပေါင်းတို့ခင်ဗျာပြည်ထောင်စုတမရမြန်မာနိုင်ငံတော်ဤ68နှစ်မြောက်လွတ်လပ်ရေးနေ့မေထူးမင်းမြတ်ခါသမား၌ရည်တော်စုဘွားနိုင်ငံသားညီကိုမောင်နှမအားလုံးကောင်းကျိုးလိုရာဆန္ဒနှင့်ပြေဝကြပါစေကြောင်းရည်မီးကြည်ကြည်စွာနှုတ်ခွန်းဆက်သအပ်ပါသည်မြန်မာနိုင်ငံသားများသည်ခြေဘွားမြေနဲ့မှစပြီးနေပေါင်းဆောင်နေရောနိုင်ငံသားများဆုံးရှုံးခြင်းဒီကတော့ဖြင့်ဒီလိုတို့နိုင်ငံအားလုံးဒီလိုတို့ဒီတွင်၌ဒီမကွဲတိုင်းမပြတ်အတူတကွစစ်သားချုပ်ကြီးကြီးရေရှည်ပြည်သားကြီးစစ်မှန်သောတပေါ့ရင်ခဏပြည့်တဲ့နောက်မှာတော့68နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အနေနဲ့တရှိလေးမျိုးဗလင်တိုင်းလက်ဖက်ဆိုင်ရနေပြီးတော့အခမ်းအနားကိုတက်ရောက်တဲ့ဌာနဆိုင်ရာများလူမျိုးအတင့်ဖွဲ့များလူဦးရေအယောက်100ဆောက်ကိုလည်းနနက်ဆာများဖြင့်တည်ခင်းအခမ်းကျွေးမွေးတယ်လို့လည်းသိရှိရပါတယ်ကျွန်တော်တည်တင်းတက်ဆက်သူကိုဆောင်ပါ